ဟုတ်ကဲ့ပါဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းတစ်ခုကကြတော့ဒီထိုင်းငါထိုင်းငမြင့်ချင်းတွေပေါ့ဒီထိုင်းငမြင့်ချင်းတွေမြန်မာဈေးကွက်တွင်တရားမဝင်ဝင်ရောက်မှုတွေရှိနေတယ်ဆိုတဲ့သတင်းအကြောင်းရပါထိုင်းနိုင်ငံကဒီငါငမြင့်ချင်းတွေရန်ကုန်ဈေးကွက်တွင်မှာပေါ့နော်ဒီတရားမဝင်ဝင်ရောက်မှုတွေရှိနေတယ်ဆိုပြီးတော့မြန်မာနိုင်ငံငါလုပ်ငန်းရှင်များအသင်းရဲ့တောင်းရှိတဲ့သူတွေကနေပြောဆိုလိုက်ပါတယ်ဒီမြောက်ရီနယ်ဆက်ကုံသွေးရီကနေပြီးတော့တရက်ကိုပေါ့နော်ငမြချင်းပိတ်တဲ့ချိန်အနေနဲ့9000ကနေဒီ6000ကျော်ဝင်ရောက်နေပြီးတော့ဒါဟာတရားမဝင်ဝင်ရောက်နေတာဖြစ်တယ်ဆိုပြီးတော့လည်းပြောဆိုထားပါတယ်ဟုတ်ပါတယ်ထိုင်းနိုင်ငံကနေပနားမီပစွန်နဲ့ဘောချိတ်ပစွန်တွေကိုတော့မြမငါဈေးကွက်ရဲ့လိုအပ်ချက်တွေကြောင့်ပဲတရက်ဝင်သွင်းခဲ့တာပါဒါအခုတင်သွင်းလာခဲ့တဲ့ငမြချင်းတွေဟာပစွန်နဲ့အတူတင်သွင်းလာခဲ့တာဖြစ်ပြီးပစွန်ပြီးတော့ဝင်ရောက်လာခဲ့တာလည်းဖြစ်တယ်လို့သိရပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းသက်ဆိုင်ရာတာဝန်ရှိသူကနေပြောပြထားမှုတွေကိုတင်ဆက်ပေးလိုက်ပါရရှင်။ Winner အားလုံးကကျွန်တော်တို့ပြီးတော့ပါအားလုံး Digital Trade ကို and Legal Trade ဒီပဲကိုလုံးကလာဘူး။အခွန်မဆောင်ဘူး၊ License မဆောင်ဘူး။ဟာလာ။ခေတ်ဒီဒီကိုဘလို့ညီလာနဲ့ဖြတ်ပြီးတော့ဝင်လာတယ်လည်းဒီဒီကိုရောက်လာ။သူတို့ကဘာမှကျန်းမာရေးနဲ့ပတ်သက်တဲ့အထောက်အထားတွေပါဘာမှမပေါ့။ဒီလိုဆွဲချပြီးတော့ထိခိုက်အောင်လုပ်လို့ဖြစ်နေတဲ့ကိစ္စဟာကျွန်တော်တို့ကဒီငွေကြေးကဏ္ဍကိုကျွန်တော်တို့ကတို့တဲ့အောင်လို့တော့ပို့ခဲ့တယ်။ဟာဆုံးရောဟာအားငယ်ချိနေတော့ထောင်ရက်သူဖြစ်နေတယ်ဟုတ်ကဲ့ပါဒါကတော့ဒီငမြချင်းတွေပေါ့နော်ထိုင်းဘက်ကနေပြငမြချင်းတွေတရားမဝင်ဝင်ရောက်လာမှုတွေနဲ့ပတ်သက်ပြီးတော့ဒီငါလုံငယ်အဖွဲ့ချုပ်ကပေါ့နော်ထွေထွေတွေမှုဝင်းချိုင်ကနေပြီးတော့ဒါပြောဆိုခဲ့တာအဓိကဒီငါလုံဝင်ရောက်မှုဟာဆိုလို့ရှိရင်နိုင်ငံတော်လည်းပဲအခွန်လည်းမရသလိုဒီအမခံချက်တွေပေါ့နော်အစားတောင်းနဲ့ပတ်သက်ပြီးတော့လည်းအမခံချက်မရှိသလိုနောက်တစ်ခါလုပ်ငန်းရှင်တွေလည်းတိကျမှုတွေရှိနေတဲ့အကြောင်းဒါသူနေနဲ့ပြောဆိုခဲ့တာပေါ့အခုဒီဝင်ရောက်လာတဲ့ငမြချင်းတွေဒီငမြချင်းတွေဟာဆိုလို့ရှိရင်ဒီကရင်ပြည်နယ်ပေါ့နော်ပန်ဖန်ငါးဆေးကွက်မှာအည်သွေးပိုင်းကြောင့်လက်မခံတဲ့အတွေ့ရန်ကုန်ငါးဆေးကွက်အထိရောက်လာတာဖြစ်တယ်ဆိုပြီးတော့လည်းပဲမြန်မာနိုင်ငံငါလုပ်ငန်းရှင်တွေကနေပြီးတော့လည်းပဲသုံးသပ်ထားပါတယ်ဒီမြန်မာနိုင်ငံရဲ့ဒီအကနှစ်သိန်းကျော်မှာဆိုလို့ရှိရင်80ရာခိုင်နှုန်းကဒီငမြချင်းပေါ့နော်အဓိကမွေးမြူတာဖြစ်တဲ့အတွက်အခုလိုမျိုးထိုင်းကနေပြီးတော့တရားမဝင်ငမြချင်းတွေဝင်ရောက်မှုတွေဒီလိုဝင်ရောက်မှုတွေဟာဆိုလို့ရှိရင်ငါမွေးမြူရေးလုပ်ငန်းရှင်တွေအပေါ်မှာစီးပွားရေးတွေထိခိုက်လာနိုင်တယ်ဆိုပြီးတော့လည်းပဲငါလုပ်ငန်းရှင်တွေကသုံးသပ်ထားကြပါရယ်ခင်ဗျဟုတ်ပါတယ်ဒါကတော့မြမငါးဆေးကွက်ထဲကိုထိုင်းနိုင်ငံကငမြချင်းတွေတရားမဝင်ဝင်ရောက်လာခဲ့တယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်